ပြောမယ်ဆိုရင်တော့ဒါကတော့ပရိသတ်ဆိုတာသူ့မြင်ကိုမြင်ဝေဖန်တာလေအမမပြောတဲ့အကြောင်းအရာတွေမှဝေဖန်တာလေအမမပြောဘဲနဲ့အမထိုးတာလေပေါ့နော်ဟိုဖေ့စ်ဘုတ်မှာပေါက်သွားတယ်နောက်ကဲမှာသူတို့ခုချက်ပြောကြတဲ့စကားဆိုရင်လည်းအမလည်းမပါဘူးမအီဂရုပါလည်းမရှိဘူးဒါပေမဲ့ဟိုအမမပါတဲ့တရားအောင်ရအောင်ထိုးတာလေရှိရေပေါ့ပြီးတော့အမမျိုးတိကြိုက်တာတယောက်ဆိုတော့မျိုးတိကြိုက်တဲ့အောင်လည်းမ